အာဆီယံအော်စတြေးလျဆူနီပွဲမှာမြန်မာအရေးသူကြလေးဆူနီပွဲကို HRW ကတိုက်တွန်းပါတယ်အာဆီယံကောင်းဆောင်တွေနဲ့အော်စတြေးလျဆူရတော်တွေနဲ့မြန်မာနိုင်ငံတွင်းဖြစ်နေတဲ့ပြည်ပခနဲ့တခြားဒေသတွင်းပြဿနာတွေကိုကင်တွယ်ဖြေရှင်းဖို့လိုအပ်ကြောင်း HRW လူ့အခွင့်အရေးစောင့်ကြည့်အဖွဲ့ကပြောပါတယ်အော်စတြေးလျဝန်ကြီးချုပ်အန်တိုနီအယ်ဘာနီကအာဆီယံ၉နိုင်ငံကခေါင်းဆောင်တွေကိုဖိတ်ကြားပြီးမက်လ၄ရက်နေ့ကနေ၆ရက်နေ့ထိအာဆီယံအော်စတြေးလျထူးထိပ်သည့်စီးပွားပွဲကိုလက်ခံကျင်းပဖို့ရှိနေချိန်မှာ HRW ကအခုလိုတောင်းဆိုချက်ထုတ်ပြန်လာပါနိုင်ငံရေးရာလက်ရှိမြန်မာအာဏာပိုင်တွေကိုကိုစားပြုတဲ့ကိုယ်စားလှယ်တွေကိုအာဆီယံရဲ့အရေးပါတဲ့ထိပ်သည့်စီးပွားပွဲတွေမှာဖိတ်ကြားခြင်းမလုပ်ဖို့အာဆီယံကဆုံးဖြတ်ထားတာနဲ့အညီအခုအော်စတြေးလျနဲ့ပြုလုပ်မဲ့အထူးထိပ်သည့်စီးပွားပွဲမှာလေအင်ရှင်အော်စတြေးလျကအာဆီယံ၉နိုင်ငံကခေါင်းဆောင်တွေကိုပဲဖိတ်ကြားတာဖြစ်နိုင်ပါတယ်မြန်မာနိုင်ငံမှာလက်ရှိချိန်တွေမှာရိုးရင်းဆိုးရုံလာနေတဲ့လူသားချင်းစာနာမှုဆိုင်ရာအကျပ်အတည့်တွေနဲ့လူ့အခွင့်အရေးချိုးဖောက်မှုတွေကိုအာဆီယံအနေနဲ့ကင်တွယ်ဖြေရှင်းခြင်းမရှိကြောင်းဒီအရဲ့အကျိုးဆက်ဟာအိန္ဒိယ၊ထိုင်း၊အိန္ဒိယနဲ့တရုတ်တို့ကိုပါတက်ရောက်မှုတွေရှိလာတယ်လို့ HRW ကထုတ်ပြန်တဲ့အရှေ့တောင်အာရှလူ့အခွင့်အရေးစင်ခန်းဆောင်မှာဖော်ပြထားပါတယ်။နောက်အပြင်2019ခုနှစ်ကဘင်္ဂလားဒေ့ကိုထွက်ပြေးသွားကြရတဲ့ရိုဟင်ဂျာဘင်္ဂလီဒုက္ခသည်တွေဟာလည်းခုချိန်ဒီနေရာကိုမပြောင်းနိုင်သေးဘူးလို့အစိုးရခန်းစားမှဖော်ပြထားပါတယ်။2021 AB မှာချောင်းမဲ့ခဲ့တဲ့အချက်၅ချက်ပါ။အာဆီယံဘုံသဘောတူညီချက်ဟာလည်းလက်ရှိမြန်မာနိုင်ငံမှာဖြစ်နေတဲ့လူ့အခွင့်အရေးနဲ့စစ်ရာဇဝင်မှုတွေကိုကိုင်တွယ်ဖြေရှင်းဖို့ဘလို့မှအလုပ်မဖြစ်နိုင်ဘူးလို့ HRW ကဆိုပါတယ်။မြန်မာနိုင်ငံကိုလက်ရှိချိန်မှာလေယာဉ်စီးတင်မှုရောင်းချသူတွေကိုကိုယ်နိုင်ငံတည်တည်မှာတန်ခတ်အရေးယူတာတွေကိုလည်းလုပ်ကြဖို့အာဆီယံနဲ့ဩစတြေးလျအစိုးရတို့အကြားသဘောတူညီချက်ချမှတ်ဖို့လိုတယ်လို့ HRW လူ့အခွင့်အရေးစောင့်ကြည့်ရေးအဖွဲ့ကပြောပါတယ် HRW ရဲ့အဲ့ဒီအချက်နဲ့ပတ်သက်ပြီးအာဆီယံကတော့လက်ရှိချိန်ထိဘာမှပြန်လည်တုံ့ပြန်ခြင်းမရှိသေးဘူးလို့သိရပါတယ်